လာဘော်မျိုးတွေကကိုဗစ် -19 ကူးစက်ခံရပြီးလော်ရောင်းချထားတဲ့ဈေးရုံတခုကိုစုံစမ်းစစ်ဆေးဖို့ဖွဲ့စည်းပြီးတော့ပြီးခဲ့တဲ့ဘက်ကတွားရောက်စစ်ဆေးခဲ့ကြပြီးစစ်ဆေးခဲ့တဲ့အချက်လက်တွေကိုရန်ကုန်တိုင်းကိုဗစ်ကော်မတီကိုတင်ပြထားတယ်လို့သိရပါဗါဒီထူးကဈေးရုံကိုစက်တင်ဘာလ21ရက်နေ့ကစစ်ဆေးခဲ့ပြီးရွှေလောင်းမဲဈေးရုံကိုတော့စက်တင်ဘာလ23ရက်နေ့ကတွားရောက်စစ်ဆေးခဲ့တယ်လို့သိရပါတယ်။စုံစမ်းစစ်ဆေးတဲ့အခါမှာကျန်းမာရေးနဲ့အာမခံဝန်ကြီးဌာနရဲ့ guide line ညီးပိုတန်းစင်ထားခြင်းရှိမှရှိ ဘောကုဆမှုဘလို့စတင်ဖြစ်ပွားခဲ့တဲ့ဆိုရာတွေကိုစစ်ဆေးခဲ့တယ်လို့လမ်းမတော်မျိုးလဲကျမ်းမာရေးဦးစည်းမှုဒေါက်တာအောင်ကိုကပြောပါရယ်။စုံစမ်းစစ်ဆေးခဲ့တဲ့အချက်လက်တွေကိုရန်ကုန်တိုင်းကိုဗစ်ကော်မတီကိုစက်တင်ဘာလ25ရက်နေ့ကတင်ပြခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်။ဆေးရုံတစ်ခုကိုလော်ရောင်းပြေတာမပြေတာို့တော့စုံစမ်းစစ်ဆေးထားတဲ့အချက်လက်တွေပေါ်မူတည်ပြီးတော့တိုင်းကိုဗစ်ကော်မတီကဆုံးဖြတ်သွားမယ်လို့သိရပါရယ်။보စီသူကဆေးရုံမှာစက်တင်ဘာလ10ရက်နေ့ညနေပိုင်းကလော်ရောင်းချခဲ့တာဖြစ်ပြီး ဆူလာမင်းစေရုံကိုတော့စက်တင်ဘာလ17ရက်နေ့ညနေပိုင်းကလော်ရောင်းချတာဖြစ်ပါလိမ့်ခင်ဗျာ